အားလုံးပဲမင်္ဂလာပါအာဒီနေ့ကတော့ကျွန်တော်ဒီနေ့နည်းနည်းလေးအားနေလို့ပေါ့နော်အားနေလို့ဟိုကျွန်တော်သွားထိုင်နေကြကော်ဖီဆိုင်လေးတစ်ဆိုင်ရှိရယ်ပေါ့နော်အဲ့ဆိုင်လေးမှာဒီနေ့ event လေးလုပ်ဖို့ရှိရယ်အဲ့ event လေးကိုသွားမှာပါအာဘာ event လေးလဲဆိုတော့အဲ့ရောက်မှကြည်ပါသူတွေကချိုးမပြောချင်လို့ပါအဲ့ဆိုင်လေးကလည်းရှစ်ဆရာလေးအဲ့တောင်ပေါ်လေးမှာဖွင့်တာဆိုတော့ရောက်ရင်ကျွန်တော်ကောင်းတော့ကြာပြပါကြာပြပေးပါမယ်နော် See you ဒီနေ့တမိုင်းနဲ့လို့ဒီနေ့တောင်ပေါ်ဒီနေ့တောင်ပေါ်နော်ဒါကတော့ the way အုတ်ထုတ်လေးပါ the way အုတ်ထုတ်မဝင်ရသေးဘူးဆိုလို့ရှိရင် the way page မှာကြေညာထားပါတယ်အဲ့မှာတွားကြည့်ပြီးတော့မချွတ်လိုက်ရောင်းတဲ့ page ကိုစုံစမ်းပြီးတော့ဝင်လို့ရပါတယ်ဒါကတော့ကြော်ညာလေးတစ်ဖြတ်ပေါ့နော်ကျွန်တော်အခုသွားတဲ့ coffee sign ကသူကတောင်ပေါ်လေးမှာဖွင့်တာဆိုတော့သူ့ကိုသွားတဲ့လမ်းထောက်လျှောက်လုံးကဂုံးတက်ကြီးပေါ့နော်လမ်းမှာအဲ့လိုမျိုးနားတော့နည်းနည်းဥတာပေါ့ကားမောင်းတဲ့အတန်လေးဆိုတော့ဒါကျွန်တော်အရင်တစ်ခါသွားခဲ့ရုံကပေါ်ကနေ drone နဲ့ရိုက်ထားတယ်မြင်ကွင်းပေါ့နော်အခုကျွန်တော်စောစောကားမောင်းတဲ့လမ်းကြီးကဒီလမ်းပေါ့နော်အခုမြင်နေရတဲ့အောက်ကမြင်နေရတဲ့လမ်းကြီးပေါ့အဲ့တောင်ကတည်းကတက်လာပြီးပါလို့ရှိရင်သူကဟိုဘက်ဘေဘချမ်းဘေဘချမ်းမှာရှိရဲ့ဆိုင်ရမဲဆောင်ကနေဆိုလို့ရှိရင်အဲ့ဒီလမ်းမှာတည်တည်ကြီးအဲ့တောင်ပေါ်ကြီးတက်သွားလို့ရှိရင်အဲ့ဘေဘချမ်းမှာအခုမြင်နေရတဲ့ဆိုင်ပုံလေးရှိပါတယ်ကျွန်တော်ကနာမည်တွေတိတ်မပြောတတ်တော့ထိုင်းနာမည်တွေလည်းတိတ်မသိတော့တကယ်လို့သွားခြင်းတယ်ဆိုလို့ရှိရင်မဲဆောက်ရောက်လို့သွားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်လမ်းမေးပါကျွန်တော်ပြောပြပေးပါမယ် location ပို့ပေးပါမယ်မဲဆောက်ကနေသွားမယ်ဆိုရင်အလုံးဆုံးကြာမိနစ်20လောက်ပဲကြာမှာပါဒီမှာ traffic မရှိတော့အရင်အဆင်ပြေပါတယ်ရောက်ပါပြီတောင်ပေါ်တက်တာခေါင်းလေးတော်မူနားလေးတော်ဦးပဲခေါင်းလေးကဟုတ်ပါပြီခင်ဗျာကားလေးချစ်စရာလေးဒါကကော်ဖီဆိုင်Event ဒီပေါ်မှာလုပ်ရပါ Coffee sign ကဒီအောက်မှာသူကဒီအပေါ်မှာခွင့်ကျင်နေရှိတယ်အဲ့ပေါ်မှာပွဲလုပ်ရတယ်။ Only အကုန်လုံးကဒီ Coffee sign ဖွင့်လာရဲ့ Fashion ကသူတယောက်တည်းအကုန်ဆွဲထားပါဒါတွေအားလုံးဒါ sign ရှင်ပါ Hello Nice to meet you, brother. The phone is going to sway hard, ba. Yes. You know how to call to the way lesson be here. The way kitchen is to you know lesson to call be here. To think that. You know, I go to know piano, eh, a piggy guy, a colonga, the eye colonga, to sway hard, ba.เออฟีดมาบ่เนาะอ่ะกูรอแล้วเป็นนี้ได้มั้ยนอกอ้ายได้มั้ยตําแหน่งพวกกลางวันนี้ก็แค่หมดแล้วสิเดี๋ยวพวกกลางวันนี้ไม่เข้มมากนะဒီဆိုင်ကိုလာရတာအဲ့လိုမျိုးသဘောကျတဲ့အချက်လေးကအဲ့လိုမျိုးအယုတ်ကလေးတွေ
ပြီးလို့ရှိရင်သူဝါသနာပါတဲ့ကင်မရာသူအဲ့လိုဖလင်းနဲ့ရိုက်တဲ့ဥစ္စာအခုအဲ့ဒီပိုင်ရှင်ကတော်တော်သဘောကျတယ်ပြီးရင်စာအုပ်တွေအများကြီးပဲသူအဲ့လိုစုဆောင်လာတာပေါ့နော်သူကသူအဲ့တောင်ထိပ်လေးမှာကော်ဖီဆိုင်ဖွင့်ထားတယ်ပြီးရင်ကော်ဖီဖြော်တယ်ပကြီးဆွဲတယ်ဓပုံရိုက်တယ်တကယ်သူ live ကြည့်ရတကယ်မိုက်တယ် thank youဒီမှာဒီနေ့လောက်တာကသူက blue music concert နဲ့ drawing ပေါ့နော်အဲတချို့ပကြီးဆရာတွေလည်းလာပြီးတော့ဒီမှာပြပွဲလုပ်ပြီးတော့ရောင်းနေပေါ့နော်အဲကျွန်တော်ခဏနေကျွန်တော်အရန်ကြိုက်တဲ့ပကြီးတွေကျွန်တော်ရိုက်ထားရှိရဲ့အဲကျွန်တော်ပြမယ်နော်အော်ဒီမှာရောင်းတဲ့မုတ်လေးဒီမှာလည်းဆိုင်လေးရှိတယ်ဒီမှာလည်းဆိုင်ရှိတယ်ဒီကအစင်လေးကချစ်စီရတယ်နော်တက်ကြီးလာလာလို့ဒီလိုမျိုးတွေတော့ကြာတယ်ဒီပကြီးကားရကြတော့အပြင်ကနေပြီးတော့လာပြီးတော့ပြတဲ့ပကြီးဆရာတွေရဲ့ပကြီးကားတွေပေါ့နော်အဲဒီကရင်အင်းပုံမှာဆိုရတဲ့ပကြီးဆိုလို့ရှိရင်သူကထိုင်းကရင်ပေါ့နော်သူကမြန်မာလိုမပြောတတ်ဘူးပေါ့အဲထိုင်းလို့ပြောတတ်တယ်ကရင်လို့ပြောတတ်တယ်ပေါ့ကျွန်တော်ကသူမြန်မာထင်လို့မြန်မာလို့ပြောတတ်လာသွားမိလိုက်သေးတယ်အဲသူကပြောတတ်ဘူးတဲ့အဲပြီးတော့ကျွန်တော်လို့အဲ့ဒါလေးခြိုက်လို့မှာခဲ့တယ်ပေါ့နော်ဒီပုံကတော်တော်အပြင်မှာအရင်အသက်ဝင်တယ်ဒါလေးကတော့စောစောကော်ဖီဆိုင်ဖိုင်ရှင်သူဆွဲထားတဲ့ပုံလေးသူအားတိုင်းဆွဲနေတဲ့ပုံလေးပေါ့နော်သူပုံလေးတကယ်မိုက်တယ်ပေါ့ကျွန်တော်ကပကြီးနဲ့ပတ်သက်ပြီးတိတ်တော့နားမလည်ပေမဲ့အဲ့လိုကြည့်ပြီးတော့ခံစားရတဲ့ဟာမျိုးတော့နည်းနည်းသိရပေါ့နော်ကျွန်တော်ဆောစောကပြောတယ်ထိုင်းကရင်အဖွဲ့ဆိုတာကဒီအဖွဲ့ပေါ့နော်သူတို့ကယူရဒူရရရဲ့အဲဒီဗက်ဘေးရှင်ကိုတီခတ်ပြီးတော့တစ်ချိန်လေးဆိုပြီးတော့အကြီးလေးထိုင်းဆွဲပြတယ်ပေါ့နော်ဒါကတော့သူတို့ရဲ့ဖြောဖြေးတင်ဆက်တဲ့ပုံပေါ့နော်ဒီတစ်ဖွဲ့လုံးကအကုန်လုံးကထိုင်းကရင်လူမျိုးပေါ့နော so ကောင်းတဲ့အဖွဲတွေပေါ့နော်သူတို့သူပဲထိုင်ခဲ့ဆိုတာဒီတညလုံး blue music လေးအရင်မိုက်တယ်
တက်ကြီးလာတော့ဒါမျိုးလေးတွေပို့ပြီးသဘောကျတာပေါ့နော်ဟိုရှောက်ကြည့်ဒီရှောက်ကြည့်နေဘိုက်ကဆာလာပြီဆိုတော့ဆော့ဆော့ကဝင်လာအောင်ကတွေးခဲ့တဲ့အဲကားပေါ်ကအကင်မျက်စောင်းထိုးနေတာတော်တော်ကြာပြီအခုချက်ချင်းသွားဝေးတာပေါ့ပြီးတော့ပြောဖို့မေ့သွားလို့ဒီလိုပွဲမျိုးတွေသွားမယ်ဆိုလို့ရှိရင်တယောက်တည်းမသွားပါနဲ့ဘာလို့ဆိုတော့ FA တွေတယောက်တည်းသွားရင်အရင်စိတ်ညစ်ရမှာပေါ့နော်သူကအဲ့မှာအတွဲတွေပဲမလို့ sorry ပါ When she's away, and her sunshine when she's gone, and it's now just in my home. Every time she goes away, but this time when she's gone, wonder if she's gone to stay. Wonder sunshine.Just in not home anytime she goes away. I know time she goes away. Innocent child.အခုကပထမပိုင်းနားနေရပပကြီးကလေးတစ်ချက်ဝယ်လိုက်ပါတယ်ပြီးတော့ဟိုခရင်အိမ်လေးတွေဝယ်ထားပါတယ်ခရင်အိမ်ပေါ်မှာဆွဲရတဲ့ပကြီးအကြတော့အဲသူကတခြားတရားကဝယ်ပြီးသွားပြီဝယ်ပြီးသွားဆိုတော့ကျွန်တော်တို့ကတက်အော်ဒါထပ်มาတာပေါ့နော်ဒီပကြီးကားကဘတ်တထောင်ပေါ့နော်ဒီတော့မပြားဘူးပြောရရင်ပြီးတော့ဟိုခရင်အိမ်ပေါ်မှာဆွဲတဲ့ပုံကတော့အဲ့ပကြီးရကြတော့အဲ့ဒါ2000နဲ့2000ကကျွန်တော်အဲ့ဒါပိုးကြိုက်တယ်အဲ့ဒါအရင်အသက်ဝင်တယ်အပြင်မှာတော်တော်မိုက်တယ်ဒီပုံထဲမှာတော့နည်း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 လေးရော့ quality ရော့တာပေါ့နော်ပြင်မှာတော့ပကြီးတွေကအပြင်မှာကြီးမှပိုပြီးရတာရှိတယ်ဆောဆောကကျွန်တော်တို့ဝယ်လိုက်တဲ့ပကြီးကားလေးပေါ်မှာသူတို့2ယောက်လက်မှတ်ထိုးပြရပါ
ပကြီးပိုင်ရှင်ရောဒီဆိုင်ရှင်ရောနှစ်ယောက်လုံးကအမတ်တရားလက်မှတ်ထိုးပြရပါဒီနေ့ဒီဘလော့ကတော့ဒီလောက်ပါပဲကျွန်တော်ကဒီနေ့ဒီလိုလာတဲ့ဟာလေးကိုအဓိကပြချင်တာဆိုတော့သိပြီးတော့ကျွန်တော်မပါဘူးကတော့ကျွန်တော်မပါတော့ပုံမိုက်တာပါမျက်စိမနှောက်တော့ဘူးအာနောက်လည်းဒီလိုမျိုးလေးရှိလို့ရှိရင်အထူးသန်းလေးဖြစ်တဲ့ဟာလေးဆိုရင်ကျွန်တော်ရိုက်ပြီးတော့သင်ပေးပါမယ်နောက်ဘလော့ရီမှာသင်ပေးပါမယ်ဘိုင်ဘိုင်